မင်္ဂလာပါကျွန်တော်ဒီတစ်ခါမှာတော့စကားပြောပုံစံတစ်ခုဖြစ်တဲ့ it's hard for me to plus verb ဒီပုံစံသုံးပြီးတော့စကားပြောတဲ့ပုံစံလေးကိုကြည့်အောင်တစ်ခုခုอ่ะဗောနော်ကိုယ့်အတွက်ဒီခက်ခဲတဲ့စိန်ခေါ်မှုရှိတဲ့အဲ့ဒီဥစ္စာကိုပြောချင်တဲ့အခါမှာပေါ့နော်အဲ့တော့ကိုယ့်အတွက်ခက်ခဲတဲ့ဒါမှမဟုတ်စိန်ခေါ်မှုရှိတဲ့ဒီတစ်စုံတစ်ခုအကြောင်းကိုပြောချင်တဲ့အခါမှာဥပမာသွားဖို့တို့လှုပ်ဖို့တို့စသဖြင့်ပေါ့လေအဲ့လိုမျိုးလှုပ်ဖို့ကျွန်တော်အတွက်ခက်ခဲပါတယ်လို့ပြောမယ်ဆိုရင် it's hard for me to plus verb ဒီပုံစံကိုသုံးနိုင်ပါတယ်အဲ့တော့ဒါခက်ခဲတယ်ဆိုတဲ့သဘောနော်ဒီနေ့မှာ hard drama လို့မပြောပါဘူးခက်ခဲလို့ပြောတယ်ဟောတခုခုကကိုယ့်အတွက်ခက်ခဲတယ်ဆိုတဲ့သဘောစိန်ခေါ်မှုရှိတယ်ဆိုတဲ့သဘောအဲ့လိုမျိုးလေးရှိတဲ့တခုအကြောင်းပြောတဲ့အခါမှာဒါလှုပ်ဖို့ခက်ခဲပါတယ်လို့သွားဖို့ခက်ခဲပါတယ်လို့လေ့လာဖို့ခက်ခဲပါတယ်လို့စသဖြင့်ပေါ့နော်အဲ့လိုမျိုးပြောချင်တဲ့အခါမှာ it's hard for me to plus verb ဒီပုံစံကိုသုံးနိုင်ပါတယ်ဥပမာတွေဖတ်ကြည့်ပါဦး it's hard for me to accept what you are telling me ခင်ဗျားကျွန်တော်ပြောနေရတယ်ကိုလက်ခံဖို့ကျွန်တော်အတွက်ခက်ပါတယ် it's hard for me to accept what you are telling me it's hard for me to argue your point ခင်ဗျားရဲ့တင်ပြချက်ကိုဒီညှင်းခုန်ဖို့အတွက်ကျွန်တော်မှာခက်ပါတယ်ဗောနော် argue ဆိုတာကအငြင်းခုန်လုပ်တာပါညှင်းခုန်တာပါ point ဆိုတာတော့ဒီနေ့မှာတင်ပြချက်အချက်ဒါကို point လို့ခေါ်တယ်အဲ့တော့ပြန်ပြောမယ်ဆိုရင် it's hard for me to argue your point နောက်တစ်ခုကကျွန်တော်ရဲ့ချက်စာအုပ်ကိုငွေစင်းကိုက်ညှိဖို့အတွက်ကျွန်တော်အတွက်ခက်ပါတယ်လို့ပြောမယ်ဆိုပါစို့အဲ့တော့ငွေစင်းကိုက်ညှိတာကို balance လုပ်တယ်လို့ခေါ်ပါတယ်ငွေစင်းကိုက်ညှိတာပေါ့ဒီချက်စာအုပ်ဆိုတော့ checkbook လို့ပြောလို့ရပါတယ်ဒါဆိုရင်ဘယ်လိုပြောမလဲ it's hard for me to balance my checkbook it's hard for me to balance my checkbook ဒါမျိုးလေးပြောရမှာပေါ့အင်္ဂလိပ်လိုပြောကြည့်ပါဦးဒီ it's hard for me to plus verb ပုံစံသုံးပြီးတော့ဒီဝေချာလေးပြောကြည့်ပါပထမတစ်ခုကဒီလုပ်ငန်းတာဝန်ပေါ်မှာအာရုံစိုက်ဖို့ကျွန်တော်အတွက်ခက်ပါတယ်ဒါလေးပြောမယ်ကဲသုံးရမယ့်စကားလုံးကအာရုံစိုက်တာမသိမှဆိုလို့ဒီမှာပြောထားတယ် concentrate ထွင်တာအာရုံစိုက်တာပါ task ဆိုတော့လုပ်ငန်းတာဝန်ပေါ့ကဲဒါဆိုရင်ဒီလုပ်ငန်းတာဝန်ပေါ်မှာအာရုံစိုက်ဖို့ကျွန်တော်အတွက်ခက်ပါတယ်ဆိုရင်ဘယ်လိုပြောမလဲ it's hard for me to concentrate on the task it's hard for me to concentrate on the task ဒီလိုလေးပြောပေါ့နောက်ခဏရဲ့တခြားရွေးစရာတွေကိုစဉ်းစားပြီးဖို့ကျွန်တော်အတွက်ဖြစ်ပါတယ်ဒီနေ့မှာစဉ်းစားရဲဆိုရင် consider ဆိုတဲ့ဥစ္စာလေးတော့မှာ consider စဉ်းစားတယ်ဒီရွေးချယ်စရာဆိုတော့ဒါ option ကိုပြောတာပါရွေးစရာပေါ့နော် option ကြည့်ဒါဆိုရင်ဘယ်လိုပြောရင်ကောင်းမလဲ it's hard for me to တော့မယ်နော် it's hard for me to consider your other options it's hard for me to consider your other options ဒါမျိုးလေးပြောမှာပေါ့ဟောနောက်တစ်ခုကရှင့်ပေါ်မှာမိခိုးဖို့ကျွန်မအတွက်ခက်ပါတယ်ဒီလိုလေးပြောမယ်အဲ့တော့မိခိုးရဲဆိုတာက depend ပေါ့မူတည်တယ်မိခိုးတယ်ဒီလိုမျိုးအဓိပ္ပာယ်ရဒါဆိုရင်ဘယ်လိုပြောမလဲ it's hard for me to depend on you depend နဲ့မှာတော့ on ထည့်ပြီးသုံးလို့ရှိတယ် it's hard for me to depend on you ဒီညဘယ်သွားရမယ်ဆိုတာကိုဆုံးဖြတ်ဖို့ကျွန်မအတွက်ခက်ပါတယ်ဒါဆိုရင်ဘယ်လိုပြောမလဲ it's hard for me to decide where to go tonight ဘယ်သွားရမယ်ဆိုတာဆိုရင် where to go ပေါ့အဲ့အကုန်တက်လိုက်မယ်ဆိုရင် it's hard for me to decide where to go tonight ကျွန်တော်ရဲ့လှုပ်ဆောင်ချက်တွေကိုရှင်းပြဖို့ကျွန်တော်အတွက်ခက်ပါတယ်အဲ့တော့ရှင်းပြတာကဒါ explain မှာရှင်းပြတယ်ကိုယ့်ရဲ့လှုပ်ဆောင်ချက်တို့လုပ်ရက်တို့ကို action လို့ပြောတာပေါ့အဲ့ဒါဆိုရင်ဘယ်လိုပြောမလဲ it's hard for me to explain my actions it's hard for me to explain my actions ဒါမျိုးလေးပြောမယ်နောက်တစ်ခုကခင်ဗျားရဲ့အောင်မြင်မှုကိုအာမခံပြီးဖို့ကျွန်တော်အတွက်ခက်ပါတယ်အာမခံတယ်ဆိုတာ guarantee နော်အာမခံတာပေါ့ဒါဆိုရင်ဘယ်လိုပြောမလဲ it's hard for me to guarantee your success ခင်ဗျအောင်မြင်ရမယ်အောင်မြင်မယ်စသဖြင့်ပေါ့လေကိုအာမခံပြီးတာအဲ့လိုမအာမခံပြီးဖို့အတွက်ခက်တယ်ဆိုရင် it's hard for me to guarantee your success ဖိအားတွေအများကြီးကိုကိုင်တယ်ဖြည့်ရှင်းဖို့ကျွန်မအတွက်ခက်ပါတယ်ကိုင်တယ်ဖြည့်ရှင်းတော့ဒီမှာ handle လို့ပြောမယ်ဒါဖိအားတော့ pressure လို့ပြောပေါ့အဲ့ဒါဆိုရင်ဘယ်လိုပြောမလဲ it's hard for me to handle so much pressure it's hard for me to handle so much pressure ဒါလေးပြောလို့ရအဲ့တော့နမူနာဝက်ချလေးတွေကြည့်ကြည့်ပါဦး it's hard for me to concentrate on the tasks ပြန်ပြောကြည့်ပါဦး it's hard for me to concentrate on the tasks number 2 it's hard for me to consider your other options it's hard for me to consider your other options number 3 it's hard for me to depend on you it's hard for me to depend on you number 4 it is hard for me to decide where to go tonight it is hard for me to decide where to go tonight ဒီအတူကောက်တွေပဲပြောတာမဟုတ်ဘူးအပြည့်စုံပြောလို့ရတယ်ဆိုတဲ့သဘောလေးနဲ့ပြင်ပြောထားတာပေါ့နော်အတူကောက် it's hard for me လို့ပြောလို့ရပါတယ် number 5 it is hard for me to explain my actions
It is hard for me to explain my actions. Number 6. It is hard for me to grant you your success. Number 6. It is hard for me to grant you your success. Number 7. It is hard for me to handle so much pressure. It is hard for me to handle so much pressure. ဒီလိုလေးပြောပေါ့အဲ့တော့တခုခုလုပ်ဖို့ခက်တယ်ဆိုရင် it's hard for me to သုံးပြီးတော့ပြောလို့ရဥပမာအင်္ဂလိပ်စာလေ့လာတာကိုအတွက်ခက်တယ်ဆိုရင် it's hard for me to study English ဒါပဲပေါ့အင်္ဂလိပ်လိုပြောရတာအင်္ဂလိပ်စကားပြောရတာကျွန်တော်အတွက်ခက်ပါတယ်ဒါဆိုရင်ဘယ်လိုပြောမလဲမခက်ပါဘူးအရှိအဥစ္စာလေးနဲ့ပြင်ထွေး it's hard for me to speak English ဒါမျိုးပေါ့နော်အဲဆိုရင်ကိုတထားပြောခြင်းနဲ့ခက်ခဲမဲ့ကိုစိတ်ထဲမှာလောက်ရတာခက်ခဲမဲ့ဥစ္စာတစ်ခုခုရှိတယ်ဆိုရင် it's hard for me to ပြီးတော့အနောက်က verb လေးသုံးပြီးတော့ပြောကြည့်ပါဒါဆိုရင်ကိုစိတ်ထဲမှာရှိတဲ့ဥစ္စာလေးအတော်လေးပြောနိုင်ပါလိမ့်မယ်ဒီကျင်ကြီးနော်အားလုံးကိုကျေးဇူးတင်ပါတယ်